အလုံးမမင်္ဂလာပါ share my sd ဇာတ်ကနေကြိုဆိုပါတယ်ကျွန်တော်ကတော့ share my sd ဇာတ်ကစိုးတင်တာဖြစ်ပါတယ်ကဲအခုဆိုရင်2023ရဲ့3လပိုင်းကိုရောက်ပြီဆိုတော့ခင်ဗျကျွန်တော်2023ရဲ့2လပိုင်းမှာဘတ်ဆယ်လာ top 1လေးကဘယ်စားဖြစ်မလဲဆိုတာကိုပြောပြပေးရမယ့်အချိန်ရောက်ပါပြီကဲဒါဆိုရင်ဘယ်စားလေးဖြစ်မလဲကျွန်တော်လည်းတူတူတက်ကြည့်ရအောင်နော်တော့ Diamond Plaza ရဲ့ New Ocean ကိုရောက်ပါပြီကျွန်တော်တို့တွေဘယ်ဆောင်လေးဖြစ်မလဲသွားကြည့်မယ်နော်ဒီမှာ New Ocean လို့မှာပြီးတော့ပြောလိုက်မယ်ပေါ့နော်တကယ်တော့ Diamond Plaza ရဲ့အောက်မှာဒီရဲ့ Ocean ကိုကောက်ထားတယ်နော်ရှင်းပြပါမယ်တော်မင်းနုနုညီအင်းဝရဲ့သိန်းတွေကြာမှာဆိုတဲ့စာအုပ်ဖြစ်ပါတယ်အဲ့စာအုပ်လေးကတော့2023ရဲ့ February လမှာ top 1ဝင်သွားတဲ့စာအုပ်လေးဖြစ်ပါတယ်အဲဒီစာအုပ်လေးရဲ့စာအုပ်လေးမှာဆိုရင်စာအုပ်လေးရဲ့အဖုံးပေါ့နော်စာအုပ်လေးရဲ့အဖုံးရင်ပြီးတော့ကြာတော့ခေါင်းစဉ်ကသိန်းတွေကြာမှာဆိုပြီးတော့ရေးထားတယ်အဲ့ဒါကိုကြည့်လိုက်တာနဲ့သိကြပါတယ် overseas မှာ overseas ကိုရောက်နေတဲ့မြန်မာလူမျိုးတယောက်ရဲ့အကြောင်းကိုရေးထားတယ်လို့လည်းအဲခံမှန်းလို့ရမယ်လို့ထင်ပါတယ်ဒါဆိုရင်ဒီဆောင်ထဲမှာဘာပါလဲဆိုတော့ကျွန်တော်ပြောပြပေးပါမယ်။ဒီချန်လေးတည်ကျင်နေဆိုရင်တော့ဗီဒီယိုကိုအဆုံးထိကြည့်ပေးဖို့တော့တောင်းဆိုချင်ပါတယ်နော်။ဆီယမ်မာကသူ outfit ပေါ့နော် outfit မှာရဲ့ကိုရီးယားမှာရဲ့သူသွားခဲ့တဲ့အချိန်မှာသူ့ရဲ့ခံစားချက်ပေါ့နော်သူ့ရဲ့အဖြစ်အပျက်ကလေးတွေပေါ့ဒီမှာသူရေးထားတယ်ပေါ့နော်။အဲအိမ်လွမ်းနေဆိုရင်အိမ်လွမ်းတဲ့ကြောင့် outfit ကိုသူပထမဆုံးနိုင်ငံကြားခရီးစဉ်မှာဆိုရင်သူ outfit သွားပေါ့နော်။ outfit သွားတဲ့အချိန်မှာလေရင်ကွင်းမှာဖြစ်ပျက်ကြုံတွေ့ရတဲ့ဟာတွေဒါတွေအကုန်လုံးကအဲ့တုန်းကအဲ့အဲ့တော့ကနိုင်ငံသားကိုသွားတဲ့သူတိုင်းကြုံတွေ့ရတယ်ပေါ့နော်အဲ့ဒါကိုကိုစားပြုပြီးရေးထားတယ်လို့လည်းခံစားရတယ်အဲပြောကြတယ်သူကဒီမှာကို heavy အလိုပုံစံမဟုတ်နဲ့ဆီမဒိုင်ယာရီရေးတဲ့ပုံစံမျိုးနဲ့သူ့ရဲ့နိုင်ငံသားအဖြစ်ပြတွေ့ကြုံနေခံစားချက်တွေအဲ့ဒါတွေကိုရေးထားတဲ့စာအုပ်လေးဖြစ်ပါတယ်ဆောင်းပါးတွေကိုတပုတ်ချင်းစီတွေပေါ့နော်ဆောင်းပါးတပုတ်ချင်းစီကိုတစ်ဖြတ်အလိုမျိုးလေးထည့်ထားတယ်ပေါ့နော်ဒီမှာဆိုရင်သူကအဲဇိန်းတွေကြားမှာ1တဇိန်းတွေကြားမှာ2ဆိုပြီးအဲ့မှာသူ့ရဲ့ခံစားချက်ပေါ့နော်အဲသူကိုရီးယားမှာရောက်တယ်ဆိုရင်ကိုရီးယားမှာဘလောက်ပဲအတွေ့အကြုံတွေစမ်းသစ်ပြီးတော့ခံစားရပါအဲကောင်းတာတွေကြုံတွေ့ရပါလေဒီမြန်မာနိုင်ငံကိုလွမ်းတဲ့ခံစားချက်ပေါ့နော်အဲ့လိုမျိုးလေးတွေရေးထားပါလေဒီမှာဆိုရင် output aimat 1တို့ output aimat 2တို့ပေါ့နော်အဲ့လိုပုံစံမျိုးလေးတွေနဲ့ဆက်မကတခန်းချင်းစီကိုရေးပေးထားတာပါအဲကျွန်တော်ရဲ့ personal ခံစားချက်ရဆိုတော့ကျွန်တော်ကအဲဒီလိုမျိုးဟောပြတဲ့ဆို with to ဆိုတဲ့အဲ့လိုမျိုးပုံစံမျိုးတတိမိမိနဲ့ဟာမျိုးတွေကြိုက်ပါလေသူကကြတော့ဆောင်းမဆိုတော့တခန်းနဲ့တခန်းကအခြေဆက်ကပြောမယ်ဆိုရင်မရှိဘူးလို့လည်းပြောလို့ရတယ်ရှိတယ်လို့လည်းပြောလိုက်ဒါပေမဲ့အချိတ်ဆက်မိမိနဲ့အဲ့လိုမျိုးမဖြစ်ဘူးပေါ့နော်အဲအဲ့ကြတော့ကျွန်တော်ကတော့ဒီစာအုပ်ကိုဆီယမားရဲ့ဆာဖတ်ပရိသတ်တွေဆီယမားရဲ့အဲဆောင်းမတွေကိုစုစည်းပြီးတစုစည်းစည်းတဲ့နဲ့ဖတ်ချင်တဲ့သူတွေဆိုရင်တော့ဖတ်ဖို့အဆင်ပြေမယ်လို့တော့ recommend ပေးချင်ပါတယ်အဝိထုဆန်ဆန်အဲ့လိုမျိုးပုံစံနဲ့ဇလန်အသွာလာပေါ့နော်အဲ့လိုပုံစံမျိုးနဲ့ဆိုရင်တော့အဲဒါဒီစာအုပ်ကိုကြိုက်မှာမဟုတ်ပါဘူးဆီယမားဒီဟာကဆောင်းမဒီလိုတပုတ်ဖတ်မယ်ဆိုရင်တပုတ်အဲ့လိုမျိုးဆိုလဲဖတ်လို့အဆင်ပြေတဲ့စာအုပ်ပါစာအုပ်ရဲ့တမိုးက9000ဖြစ်ပါတယ်အခုလောလောဆယ်ပေါ့နော်အရင်ကတော့အိုက်ခန်တော်ရောက်မှာပေါ့အခုကတော့စာအုပ်တမိုးက9000ပါစာမျက်နှာကသူက230ပါပါတယ်အဲစာမျက်နှာရဲ့ဒီစာဖတ်ပေါ့နော်အဲသူရဲ့စောင်းမားဟာဒီပြီးသွားတဲ့အချိန်မှာဆီယမားကသူအိုက်မှာရောက်ခဲ့တဲ့ပုံမျိုးကိုဝေဆာဆာနဲ့အနောက်မှာထည့်ပေးထားတော့တွေ့ရမှာပါကဲဒါဆိုရင်စာအုပ်လေးကြောင်းကိုလည်းသိသွားပြီဆိုရခါကြတော့အဲကျေးနပ်မယ်လို့ထင်ပါတယ်နောက်လာဒီမှာလည်းအဲဘယ်စားအုံးလေးကဘတ်ဆယ်လာ top 1ဝင်သွားတာလဲဆိုတာကိုပထမလာရဲ့ပထမအပတ်မှာအမြဲတမ်းပြပြပေးသွားမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပြီးတော့ like and share လေးနဲ့ကူညီပေးဖို့လဲတောင်းဆိုချင်ပါတယ်เนาะအားလုံးကိုကျေးဇူးတင်ပါတယ်